နေ့မှာတော့ကျွန်တော်တို့အင်လီကန်ရဲ့လာပါတဲ့ရှုခင်းတွေကိုခန်းစားရင်ဒေတာခန်တို့ရဲ့နေထိုင်မှုပုံစံတွေကိုလေ့လာလေ့ပတ်လိုက်ကြည့်အောင်အင်လီကန်ဟာရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်ညောင်ရွှေမြို့အနီးမှာတည်ရှိပြီးပင်လယ်ရေမျက်နှာပြင်အထက်2900ပေမှာတည်ရှိပါတယ်တောင်နဲ့မြောက်တန်းလက်ရှိတဲ့တောင်နှန်းကြီးနှစ်ခုမှာတည်ရှိတာကြောင့်အင်လီကန်ရဲ့တဘာဝအလားတကယ်ကိုလှပပါတယ်အင်လီဒေတာဟာအင်တာလူမျိုးတွေရဲ့မူရင်းနေထိုင်ရာဖြစ်ပြီးသူတို့ရဲ့ခြေထောက်နဲ့လေလော်တဲ့ဒလိရိုးရဟာကဘာမှာထင်ရှားပါတယ်ဒီလိုခြေထောက်နဲ့လေလော်ရတဲ့အဓိကအကြောင်းရင်းကတော့လက်နှစ်ဖက်ကိုအခြားအလုပ်တွေအတွက်အသုံးပြုနိုင်အောင်ဥပမာငါးဖမ်းတာပိုက်ကွန်ပစ်တာဈေးရောင်းတာစတဲ့အလုပ်တွေကိုလုပ်ကိုင်နိုင်အောင်လို့ပါအင်လီဒေတာရဲ့အထင်ရှားဆုံးပွဲတော်တစ်ခုကတော့တည်င်းကျွလမှာကျင်းပတဲ့ဖောင်းတော်ဦးဖျားပွဲတော်ပဲဖြစ်ပါတယ်ဒီပွဲတော်ဟာဗုဒ္ဓဘာသာဝင်တွေအတွက်အထွတ်အမြတ်ထားရာပွဲတော်တစ်ခုဖြစ်ပြီးဒေတာခန်တွေကမကမြန်မာနိုင်ငံအနှံ့ကဖျားဖူးတွေလာရောက်ဆင်နွှဲကြပါတယ်ဖောင်းတော်ဦးဖျားမှာဖျား9စုရှိပြီးပွဲတော်ကာလအတွင်းဖျား4စုကိုဟင်းသဖောင်းတဲ့ရွာအသီးသီးကိုလဲလှယ်ပင်းဆောင်ပြီးဗုဒ္ဓပူဇနီယပွဲတွေကျင်းပပါတယ်ဒီလိုဖျားတွေကိုရွာတွေအသီးသီးပင်းဆောင်တဲ့ရေရချက်ကတော့ဒေတာခန်တွေကိုဖျားကိုအနိကဖူးမြော်နိုင်ဖို့နဲ့ရွာတွေမှာလည်းကုသိုလ်ကောင်းမှုတွေကိုပြုလုပ်နိုင်ဖို့ပဲဖြစ်ပါတယ်ပွဲတော်ရဲ့အစီအစဉ်ကတော့တည်င်းကျွလဆန်3ရက်နေ့မှာစတင်ပြီးတော့လဆုပ်3ရက်နေ့ထိကြာမြင့်ပါတယ်ဖောင်းတော်ဦးစံကျောင်း၌တည်င်းကျွလဆန်3ရက်နနက်4နာရီခန့်မှာဖွင့်ပွဲအခမ်းအနားကိုပြုလုပ်ပြီးနနက်9နာရီမှာစတင်ကစံကျောင်းတော်ရှိဖျား9စုအနက်4စုဟာဟင်းတောက်ဖောင်ဖြင့်ကြီးပေါ်ခုံရွာသို့ရာပေါင်းများစွာသောလေလော်သမားများကခြေထောက်တစ်ဖက်ဖြင့်လော်ခတ်ကချိတ်ယူပင့်ဆောင်လာခဲ့ပါတယ်အင်းသိမ်ရွာမှာဆိုရင်တည်င်းကျွလဆန်2ရက်နေ့မှာ3ရက်နေ့အထိဗုဒ္ဓပူဇနီယပွဲကျင်းပပါတယ်တည်င်းကျွလဆန်4ရက်နေ့တွင်ရွာမရွာတည်င်းကျွလဆန်9ရက်နေ့တွင်ငဖေချောင်းရွာတည်င်းကျွလဆန်6ရက်နေ့တွင်ကြီးစားကုန်းရွာနဲ့ပွဲစားကုန်းရွာစသဖြင့်အလေးကန်အနည်းရှိရွာအသီးသီးမှာဗုဒ္ဓပူဇနီယပွဲတွေကျင်းပပါတယ်ညောင်ရွှေမြို့သို့ကြွချီပြီးနောက်တည်င်းကျွလဆန်9ရက်နေ့မှ9ရက်နေ့ထိစံကျောင်းတော်မှာကိန်းဝတ်ကဗုဒ္ဓပူဇနီယပွဲကျင်းပပါတယ်ထို့နောက်ညောင်ရွှေမြို့စံကျောင်းတော်မှာနနက်9နာရီခန့်မှာနန်းတဲရွာသို့ဆက်လက်ကြွချီကတည်င်းကျွလဆန်17ရက်နေ့တွင်တလဲဦးရွာတည်င်းကျွလဆန်12ရက်တွင်ကေလာရွာနဲ့ဇေယျကြီးရွာတည်င်းကျွလဆန်13ရက်နေ့တွင်အလိုတော်ပေါင်းနဲ့နန်းပန့်ရွာထို့နောက်မကြီးစိတ်ရွာသို့၎င်းကြိုင်ခမ်းရွာသို့၎င်းတည်င်းကျွလဆန်14ရက်နေ့တွင်ကြွချီကဗုဒ္ဓပူဇနီယပွဲများကျင်းပကြပါတယ်တည်င်းကျွလပြည့်နေ့ရောက်သောအခါမိုင်းပြိုးရွာတည်င်းကျွလဆုပ်3ရက်နေ့တွင်နောင်တော်ရွာတည်င်းကျွလဆုပ်2ရက်နေ့တွင်အင်းပေါ်ကုန်းရွာနှင့်ရေတာရွာသို့ကြွချီကဗုဒ္ဓပူဇနီယပွဲများကျင်းပကြပါတယ်တည်င်းကျွလဆုပ်3ရက်နေ့နနက်8နာရီတွင်ဖောင်းတော်ဦးစံကျောင်းတော်ကြီးသို့ရောက်ရှိလာတဲ့နှင့်အတူကျောင်းတော်ဝင်ပွဲအားစီကတိုက်မြတ်စွာကျင်းပလေ့ရှိပါတယ်အင်းသိမ်ဖျားပွဲတော်ကလည်းဒီပွဲတော်ရဲ့အစိတ်ပိုင်းတစ်ခုပြီးပြီးအထူးပဲစီကတိုက်မြတ်ပါတယ်ဒီပွဲတော်ကာလအတွင်းအင်းလီကန်တစ်ခုလုံးဟာပွဲလမ်းတပင်တေဂီတာတန်တွေနဲ့လူအများရဲ့ပျော်ရွှင်အော်ဟစ်တန်တွေနဲ့တကယ်ကိုစီကားနေတာပါဖောင်းတော်ဦးဖျားပွဲအပြင်အင်းလီကန်ပတ်ဝန်းကျင်မှာလဲပတ်စရာရွာတွေအများကြီးရှိပါတယ်ရွှေအင်းသိမ်ဖျားကလည်းလဲပတ်စရာနေရာတစ်ခုပါရွှေအင်းသိမ်ဖျားဟာညောင်ရွှေမြို့နယ်အင်းသိမ်မြို့မှာတည်ရှိပြီးတော့ရှေးလက်ရမပြတ်စီပဲတော်တော်ကြံနေသေးပါတယ်ဖျားစီဒီပုံများကလည်းမွေတော်ကတ်ကူမှာဖျားပုံစံများနဲ့ဆင်တူပါတယ်ရွှေအင်းသိမ်ဖျားကတော့ထိမ့်သိမ်းရများစွာလိုအပ်နေပါသေးတယ်အင်းသိမ်လေးစိပကြီးပြခမ်းများအမတ်တရပစ္စည်းဆိုင်များရွှေအင်းသိမ်စီအင်းသိမ်မူလတန်းလွန်ကြောင်စတာတွေကိုလည်းလဲပတ်နိုင်ပါတယ်ရွှေအင်းသိမ်ဖျားတွင်အရန်စီဒီပေါင်း1054စုရှိပြီးတော့ဖျားဆောင်နှမ်းမှာပါဝင်တိဆောက်ထားတဲ့တိုင်လုံးရည်တက်ကတော့403လုံးရှိပါတယ်အရှိကတော့3မှ3ဖလုံးရှိပါတယ်နောက်ထပ်လဲပတ်စရာနေရာတစ်ခုကတော့အင်လီကန်ရဲ့လာပတဲ့ရေပြင်ပေါ်မှာသမိုင်းဝင်တစ်တာကျောင်းတော်ကြီးတစ်ခုပါဒါကတော့ငဖဲချောင်းကျောင်းခေါ်ကျောင်းခုံကျောင်းပဲဖြစ်ပါတယ်ငဖဲချောင်းကျောင်းတော်ကြီးကလည်းညောင်ရွှေမြို့နယ်အင်းလီဒေတာငဖဲချောင်းကျေးရွာမှာတည်ရှိပါတယ်အဆိုပါကျောင်းတော်ကြီးကတော့19ရာစုကတည်ဆောက်ခဲ့ပြီးတော့အင်းလေးရဲ့ရေပေါ်ကျေးရွာတွေရဲ့ယဉ်ကျေးမှုကိုကိုစားပြုတဲ့ထင်ရှားတဲ့နေရာတစ်ခုဖြစ်ပါတယ်
ဒီเจ้าကိုကြောင်ခုံเจ้าလို့ခေါ်ရတဲ့အကြောင်းရင်းတော့ရှေ့တုန်းကဒီเจ้าမှာယဟန်တွေကကြောင်တွေကိုတန်ခွင်းပေါ်မှာခုံတက်အောင်လေ့ကျင့်ခဲ့ပေးလို့ဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာတော့ကြောင်တွေကခုံကြော်တာကိုမပြုတ်လို့တော့ပါဘူးဒါပေမဲ့ကြောင်တွေကိုတော့အခုတည်းကမွေးထားတော့မှာပဲကျွန်းတိုင်လုံးပေါင်း600ကျော်နဲ့တိဆောက်ထားတဲ့ကျောင်းတော်ရဲ့ပြည်သူကလက်ရာကတော့ရှေးဟောင်းမြမလက်ရာတွေနဲ့အရန်ကိုလှပပါတယ်ကျောင်းတော်ကြီးရဲ့အတွင်းမှာရှိတဲ့ရှေးဟောင်းလက်ရာပလင်တော်စံကျောင်းတော်နဲ့ပုံတော်အမျိုးမျိုးထွန်းထူတဲ့အနုစိတ်မှုတွေရွှေချထားတဲ့ဗုဒ္ဓရုပ်ပွားတော်တွေတစ်တာကြောက်စာတွေနဲ့ရှားပါတဲ့ပစ္စည်းတွေကိုလည်းဒီမှာလေ့လာနိုင်ပါတယ်ရေပေါ်မှာတိဆောက်ထားတဲ့ကျောင်းဖြစ်တဲ့အတွက်တဘာဝအလားနဲ့လည်းလာပစွာပေါင်းဆက်ထားပါတယ်အခုချိန်မှာကျောင်းခုံနာကိုမတွေ့ရတော့ပေမဲ့ကျောင်းတော်ရဲ့ငြိမ်းချမ်းတဲ့ဝန်းကျင်ဗုဒ္ဓဘာသာဆိုင်ရာပစ္စည်းတွေရှေးကြတဲ့ပကြီးတွေကိုလေ့လာနိုင်ပါတယ်ယဟန်တွေရဲ့နေ့စဉ်ဘာသာရေးလုပ်ငန်းတွေကိုလည်းနီးကပ်စွာကြည့်ရှုနိုင်ပြီးအင်းလေးကန်ရဲ့အလောက်ကိုလည်းခံစားနိုင်ပါတယ်ဒီကျောင်းဟာအင်းလေးဒေသရဲ့ယဉ်ကျေးမှုသမိုင်းတဘာဝအလားတွေနဲ့ပေါင်းဆက်ထားတဲ့နေရာတစ်ခုဖြစ်ပြီးမြမရိုးရာပြည်သူကလက်ရာတွေကိုလေ့လာဖို့အကောင်းဆုံးနေရာတစ်ခုလည်းဖြစ်ပါတယ်ခီးတွားတဲ့အနေနဲ့ငြိမ်းချမ်းမှုကိုရှာဖွေသူတွေနဲ့ယဉ်ကျေးမှုလေ့လာသူတွေအတွက်စိတ်ဝင်စားဖွယ်နေရာတစ်ခုလို့ဆိုနိုင်ပါတယ်အင်းလေးဒေတာရဲ့ဆယ်စုနှစ်တစုကျော်လောက်ပျောက်ကွယ်သွားခဲ့ရမှာတကြောပြန်အသက်ဝင်လာတဲ့အင်းလေးရေပေါ်ဈေးလည်းရှိပါတယ်ဟဲရွာမှာရေပေါ်ဈေးလို့ပြောရင်ပုံမှန်မယ်လို့ထင်ပါတယ်အင်းလေးဒေတာခန့်များကဒီရေပေါ်ဈေးမှာအင်းလေးဒေတာအတွက်လက်ဆက်တဲ့တီးနှံများကိုလာရောက်ရောင်းချကြပါတယ်ဟဲရွာမှာရေပေါ်ဈေးဟာပြည်တွင်းပြည်ပခီးသွားတဲ့အတွက်အထူးနာမည်ကျော်ကြတဲ့အထူးစိတ်ဝင်စားမှုများတဲ့ခီးသွားနေရာတစ်ခုဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းမှာ9ရက်တဈေးစနစ်နဲ့ဈေးနှစ်တွေကိုကျင်းပကြပါတယ်ဈေးနှစ်တွေကတော့ညောင်ရွှေဈေးဟဲဟိုးဈေးတောင်ကြီးဈေးမိုင်းတောက်ဈေးနဲ့ရွှေညောင်ဈေးတို့ပဲဖြစ်ပါတယ်ဥပမာအနေနဲ့ညောင်ရွှေဈေးနှစ်လို့ဆိုပါစို့ညောင်ရွှေဈေးနှစ်မှာညောင်ရွှေနဲ့အနီးနားကရွာတွေကလာရောက်ဈေးဝယ်ဈေးရောင်းကြပါတယ်ဘာလို့လဲဆိုတော့ညောင်ရွှေဈေးနဲ့မှရောင်းချတဲ့ပစ္စည်းတွေကရွာတွေမှာရှိတဲ့အတီးနှံတွေနဲ့မြို့ကြီးတွေကကုန်ပစ္စည်းတွေကိုလည်းလာရောက်ရောင်းချတဲ့အတွက်အစုံလင်ဆုံးဖြစ်လို့ပါညနေဈေးသိမ်းပြီးတာနဲ့နောက်တစ်ဈေးကိုသွားကြပါတယ်ညောင်ရွှေဈေးကိုဈေးနေ့လို့ခေါ်ပြီးတော့နောက်ရက်တွေကိုတော့ဈေးလွန်1ရက်ဈေးလွန်2ရက်ဈေးလွန်3ရက်ဈေးပိတ်ဈေးနေ့လို့ခေါ်ဆိုကြပါတယ်ဒီလိုနဲ့9ရက်လုံးလုံးဈေးတွေဟာမြို့ရွာအနှံ့လဲလှယ်ပြီးဈေးရောင်းချကြပါတယ်9ရက်တစ်ဈေးဆိုပေမဲ့လာပြည့်နဲ့လာကွယ်တွေမှာတော့ကျင်းပလိမ့်မရှိပါဘူးအခြေခံလူဒန်းသားတွေကအစအနားယူတဲ့ရက်ဖြစ်တာမို့ထိုနေ့တွေမှာပိတ်ရတဲ့အတွက်ကြောင့်လို့တလမှာ2ကြိမ်ကတော့ဈေးပိတ်တဲ့အခါဈေးနေ့ကိုလည်းပြောင်းလဲလိုက်ပါတယ်ထိုလာပြည့်လာကွယ်2ရက်နဲ့ဥပုပ်ရက်တွေဟာရှေးကလေးကမြန်မာတွေကမြင့်မြတ်တဲ့နေ့ရက်လို့သတ်မှတ်ပြီးဘာသာရေးနဲ့ဆက်နေတာမို့မကောင်းတဲ့အမှုအကျင့်တွေကိုတားမြစ်ပြီးဖျားသားကြောင်းသက်ကုသိုလ်ယူဥပုပ်ဆောင်တာကိုတခြားရက်တွေထက်ဒီလိုနေ့တွေမှာပိုအလေးထားပြီးလုပ်ကြပါတယ်ရှေ့တုန်းကလူကြီးတွေဆိုရင်ဒီလိုနေ့ရက်တွေမှာတက်လွတ်စားပြီးဘေတာတက်တမမှာအသားရောင်းခွင့်မရှိအောင်တတ်မှတ်ခဲ့တဲ့သမိုင်းတွေလည်းရှိခဲ့ပါတယ်ထိုတလေးကလည်းအချိန်နဲ့အမျှခင်းတဲ့အညီပြောင်းလဲလာပြီးအများစုကအလုပ်တွေနားပြီးအနားယူတဲ့နေ့အဖြစ်လာခဲ့ပါတယ်နောက်ဆုံးအနေနဲ့ကတော့မိုင်းတောက်တရားသို့မဟုတ်တန်ရောစင်တရားအကြောင်းကိုပြောပြချင်ပါတယ်မိုင်းတောက်တရားကိုမန္တလေးကဥပိ္ပတရားနဲ့တူတဲ့အတွက်အင်းလေးကဥပိ္ပတရားလို့လည်းလူအများကခေါ်ဆိုကြပါတယ်ဒီတရားဟာညောင်ရွှေမြို့ရဲ့အရှိတောင်တောင်မှာရှိတဲ့မိုင်းတောက်ကျွေးရနဲ့မိုင်းတောက်အင်းကျေးရွာမှာတည်ရှိပါတယ်ဒီတရားကြီးကို2000ပြည့်နှစ်မှာအင်းလေး Princess Resort ပိုင်ရှင်ဦးအောင်မောင်နဲ့ Planet Wheeler Foundation ကနေနိုင်ငံခြားတွေနဲ့အတူပူးပေါင်းပြီးတော့မတ်လ10ရက်နေ့2000ခုနှစ်မှာ Friendship Bridge အမည်နဲ့လူဒန်းခဲ့ပါတယ်ဒီတရားကြီးကိုတိဆောက်ရမှာဦးအောင်မောင်ရဲ့လမ်းညွှန်မှုနဲ့အလုသမားစရေးညွန့်ခင်မိုင်းတောက်အင်းရွာသူကြီးဦးရွှေမြအောင်တို့ကဦးဆောင်ပြီးလက်သမားဦးရွှေအိုဦးချင်းငွေနဲ့မိုင်းတောက်အင်းကလက်သမားတွေကစုပေါင်းတိဆောက်ခဲ့ပါတယ်တရားကိုတော့2လကြာတိဆောက်ခဲ့ပါတယ်တရားကြီးကိုတိဆောက်ရတဲ့ရည်ရွယ်ချက်ကတော့မိုင်းတောက်အင်းမှာရှိတဲ့၄တန်းအောင်ပြီးမိုင်းတောက်အထက်တန်းကျောင်းကိုကျောင်းတက်ဖို့အတွက်ကျောင်းသူကျောင်းသားတွေကကျောင်းသွားပြန်အဆင်ပြေစေဖို့ဖြစ်ပါတယ်ဒါအပြင်မိုင်းတောက်အင်းရွာမှာရှိတဲ့ရွာသူရွာသားတွေအတွက်လည်းအဆင်ပြေစွာသွားလာနိုင်ဖို့အတွက်ဖြစ်ပါတယ်တရားအရှိကအရင်က1800ပေရှိပြီးအခုခါမှာရေခမ်း6လာလို့ကုန်းမြစ်တွေပေါ်လာတဲ့အတွက်မိုင်းတောက်လေစိတ်ကနေမိုင်းတောက်အင်းအထိပေပေါင်း1500ရှိပါတယ်
တရားတိုင်ပေါင်း928လုံးနဲ့နားနစ်ဆောင်9ဆောင်တည်ရှိပါတယ်ပေပေါင်း1500နဲ့တိုင်အလုံးပေါင်း928တိုင်ရှိတဲ့အတွက်1500နဲ့928မြစ်တာအတိတ်ပဲကိုဖော်ကျူးပြီးတန်ရောစင်တရားလို့လည်းခေါ်ဆိုကြပါတယ်ဒါဆိုရင်အင်းလေးကိုဘယ်လိုသွားမလဲအင်းလေးကိုသွားဖို့အတွက်အဓိကနီလန်3ခုရှိပါတယ်။ဉာဏ်ဆုံးနဲ့အဆင်ပြေဆုံးနီလန်ကတော့လေယာဉ်နဲ့သွားတာပါ။ရန်ကုန်မန္တလေးနဲ့အခြားမြို့ကြီးတွေကနေဟဲဟိုလေဆိပ်ကိုဓာတ်ရိုက်ပြန်တန်းနိုင်ပါတယ်။ဟဲဟိုလေဆိပ်ကနေညောင်ရွှေမြို့ကိုကားငှားပြီးတော့ဆက်သွားရပါမယ်။ကားလမ်းကနလန်းရှိပြီးရွှေညောင်ဘက်ကကောခေါင်းနိုင်ဘက်ကကောသွားနိုင်ပါတယ်။ Express ကားနဲ့သွားခြင်းတူအတွက်ရန်ကုန်တောင်ကြီးမန္တလေးတောင်ကြီးအစရှိတဲ့ Express ကားတွေရှိပါတယ်။တချို့ Express ကားတွေဟာညောင်ရွှေအထိရောက်ပါတယ်။ယထာနဲ့ခရီးသွားခြင်းတူတွေအတွက်ကတော့ရွှေညောင်အထိယထာစီးပြီးသွားနိုင်ပါတယ်။ရွှေညောင်ကနေညောင်ရွှေကိုကားနဲ့ဆက်သွားရပါမယ်။ညောင်ရွှေမြို့ဟာအင်းလေးကိုသွားဖို့အဓိကမြို့လေးဖြစ်ပြီးတော့အင်းလေးကန်အတွင်းကိုလည်းဆက်လေနဲ့သွားရောက်လေပတ်နိုင်ပါတယ်။ညောင်ရွှေမှာဆက်လေတွေကိုအလွယ်တကူငားရမ်းနိုင်ပါတယ်။အင်းလေးဒေတာဟာတဘာဝအလှတွေယဉ်ကျေးမှုတွေနဲ့တကယ်ကိုကြွယ်ဝတဲ့နေရာတစ်ခုပါဒီဒေတာကိုလာရောက်လေပတ်ခြင်းဖြင့်မမေ့နိုင်တဲ့အမတ်တရားတွေကိုရရှိနိုင်မှာပါအင်းလေးကန်ရဲ့လှပတဲ့ရှုခင်းတွေဒေတာခံတွေရဲ့နေထိုင်မှုပုံစံတွေအပြင်ဖောင်တော်ဦးဖျားပွဲတော်ရွှေအင်းသိမ့်ဖျားငဖဲကျောင်းဟဲရွာမှာရေပေါ်ဈေးတွေနဲ့မိုင်းတောက်တရားလို့ထင်ရှားတဲ့နေရာတွေကိုတွားရောက်လေပတ်နိုင်ပါသေးတယ်အင်းလေးဒေတာရဲ့ရိုးရာတည်းလေးတွေအစားအသောက်တွေကလည်းခီးတွားတွေကိုဆွဲဆောင်နိုင်တဲ့အရာတွေထဲကတခုအပဝင်ဖြစ်ပါတယ်။ဒါကြောင့်အင်းလေးဒေတာဟာပြည်တွင်းပြည်ပခီးတွားတွေအတွက်မသွားမဖြစ်နေရာတစ်ခုဖြစ်ရေပန်းစားနေတာလည်းဖြစ်ပါတယ်။အင်းလေးဒေတာဟာတဘာဝအလှတွေယဉ်ကျေးမှုတွေနဲ့တကယ်ကိုကြွယ်ဝတဲ့နေရာတစ်ခုပါ။ဒီဒေတာကိုလာရောက်လဲပတ်ခြင်းဖြင့်မမေ့နိုင်တဲ့အမတ်တရားတွေကိုရရှိနိုင်မှာဖြစ်ပါတယ်။